အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကနားစီဆရာဟိနကနားဆရာဤဆရာဟိရဲ့ခုနှစ်သမီးများအတွက်38မိနစ်နတ်ပေတင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်ကိုလာပိုင်းအတွက်တလတာဆောင်းရှောင်းရထူဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလည်းရန် share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတို့ချစ်မိတ်ဆွေချစ်ပြပေါင်းစေချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာရပါစေဟုတ်ကဲ့ပါဗုဒ္ဓဟူးသားသမီးများအတွက်ကျွန်တော်တို့ဆက်ပြီးတော့ဟောင်းကင်းချပေးမှာဖြစ်ပါတယ်ကဲမဲ့အောင်ပါဦးအကြည့်တက်များရကြပါစေအကြည့်တက်များရကြပါစေရှားထက်ထက်များအကြည့်တက်ရပါစေကဲရပါစေနော်ဟိတ်တလုံးနဲ့လည်းထိတ်ဆုံးရောက်ပါစေဟိတ်တလုံးထိတ်ဆုံးသွားဟိတ်ဆိုတာနဲ့ဟိုးအပေါ်ရောက်သွားတာဒါမျိုးပြောရနော်အကြည့်တက်ရပါစေတဲ့နော်ခင်လေးတက်ကြည့်တတ်ရပါစေ။ညာယုံပုံညာယုံပုံကြည့်တတ်ရပါစေ။နော်တီတာကြည့်တတ်ရပါစေ။ယတိပွင့်ကြည့်တတ်ရပါစေ။ခင်မိုးကြည့်တတ်ရပါစေ။ကဲရွှေမျက်နှာဆရာဟိတ်နဲ့နေတူတာအပေါင်းရွှေမျက်နှာတကယ်မကြီးရဲ့မြစ်တာတက်နော်ပြီးရတက်တွေနဲ့အတူတူမျက်နှာချင်းချစ်ခင်လို့အတန်းကြလို့တနာပါစေ။အကြည့်တက်မြစ်တာတက်ရပါစေနော်။အဲ့တော့မခင်မိုးကြည့်တတ်ရပါစေ။မေရိုစီကြည့်တတ်ရပါစေ။တွတ်တွဲဆိုးကြည့်တတ်ရပါစေ။နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ကဲအားလုံးပဲကြည့်တတ်ရကြပါစေနော်။အဲ့တော့ဗုဒ္ဓဟူးသားသမီးများအတွက်ဆက်လက်ပြီးဟောကင်းချပေးပါဖြစ်ပါတယ်နော်ဗုဒ္ဓဟူးသားသမီးများအတွက်စက်တင်ဘာလမှာဗုဒ္ဓဟူးသားသမီးများအတွက်စက်တင်ဘာလမှာနော်အတိတ်တပေါင်းနမိတ်ဆောင်ပြီးကောင်းသောအတိတ်ကောင်းသောနမိတ်ပါတော့ဒီလာကြည့်ရပါစေဗုဒ္ဓဟူးသားသမီးတွေရဲ့ခုကာလမှာသာသမီကံကောင်းခြင်းကိုမိန်တော်ရေးမှာပေါ့နော်သာသမီကံကောင်းတတ်ပါတယ်အဲသာသမီတွေရဲ့အကူအညီထောက်ပံ့မှုဗုဒ္ဓဟူးသားသမီးတွေကရတတ်တယ်နော်မိသားစုမှာဆိုရင်ကိုယ့်ရဲ့မိဘရဲ့အကူအညီထောက်ပံ့မှုသာသမီဖြစ်နေရဆိုရင်မိဘရဲ့အကူအညီထောက်ပံ့မှုနော်အဲမိဘဖြစ်နေဆိုသာသမီရဲ့အကူအညီထောက်ပံ့မှုဒါတွေရတတ်ပါတယ်အပြန်အလှန်ကျုံးကိုင်းမိကိုင်းကျုံးမိဆိုတဲ့ဟာမျိုးတွေတွေ့ရပါတယ်အဲ့တော့အရင်ချိန်တုန်းကသူများခက်ခဲဒုက္ခရောက်နေတဲ့ချိန်တုန်းကအကူအညီပေးတဲ့အရာတွေအကုန်လုံးကမေတ္တာရောင်ရဟပ်ပြီးတော့ယခုကာလမှာယခုစတင်မာလာမှာဆိုရင်ဗုဒ္ဓဟူးသားသမီးများအနေဖြင့်အဆင်ပြေချုံးဝေလာတာကိုတွေ့မြင်ရပါတယ်ဗုဒ္ဓဟူးသားသမီးတွေဗုဒ္ဓဟူးနေမှာခေါင်းမလျှော်ပါနဲ့နော်ယခုလာမှာနော်ဗုဒ္ဓဟူးတွေတက်တာလောက်ရှောင်ပေးပါနော်အဲ့တော့အောက်ကြိုခြင်းတီးခန့်ခြင်းခွင့်လွှတ်ခြင်းဆိုတဲ့အရာတွေနဲ့သိမ့်ပိုက်ရမှာဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးများအနေဖြင့်အောက်ကြိုခြင်းတီးခန့်ခြင်းနဲ့ဒါကျွန်တော်တို့သိမ့်ပိုက်မှသာလျှင်ယခုကာလရဲ့အခြေအနေတွေကမှာအဆင်ပြေထောက်မိမှာဖြစ်ပါတယ်အရာအလုံးမှာလူအောက်ကြိုလို့လူပြီးမသိဘူးဆိုတဲ့စကားလုံးတွေကဗုဒ္ဓဟူးသားသမီးများအတွက်ဖြစ်ပါတယ်နော်လူအောက်ကြိုရင်လူပြီးမသိပါဘူးအဲ့တော့ဘာပဲပြောကျွန်တော်တို့ဒီသူများပြောရတဲ့ဆိုတဲ့အတိုင်းခံရမယ်ခံနိုင်ရှိမှသာလျှင်ရှေ့ဆက်ရှောင်းမယ်လမ်းတွေမှာခွန်အားတွေရမှာဖြစ်ပါတယ်ပြဒဇိန်းနေအကျိုးပေးတဲ့ကာလဖြစ်ပါတယ်เนาะဒဇိန်းနေအကျိုးပေးတဲ့ကာလဖြစ်တဲ့ကြောင့်ညီကိုမောင်နှမဆွေမျိုးသားချင်းတဲ့ဒါစားလို့ရှိရင်ဗုဒ္ဓဟူးသားသမီးရဲ့အတွက်ဒဇိန်းနေကပုံပုံပြီးတော့အထောက်ပံ့ရတယ်အကျိုးပေးပါတယ်ဗုဒ္ဓဟူးသားသမီးရဲ့အတွက်ပေါ့เนาะဗုဒ္ဓဟူးသားသမီးရဲ့အတွက်ယခုလာရဲမှာပေါ့เนาะအထယ်လေးလုပ်ငန်းနေနဲ့အရင်အားကောင်းနေပါတယ်အထယ်လေးလုပ်ငန်းနောက်ပြီးတော့အလောက်ကောပစ္စည်းလုပ်ငန်းနေနဲ့ပတ်သက်ပြီးတော့ယခုလာရဲမှာအရင်အားကောင်းနေပါတယ်အကယ်၍များလုပ်ဖို့စီစဉ်ထားတဲ့ဗုဒ္ဓဟူးသားသမီးများရှိရဆိုရင်တော့စီစဉ်ဆောင်ရွက်စတင်လုပ်ကန်ပေးပါเนาะအရာအလုံးမှာအထင်မြင်လွဲမှားခြင်းကြောင့်နော်အာဘေးရောက်သွားတတ်တယ်ဆိုတဲ့အခြေအနေမျိုးတွေဖြစ်တတ်တယ်။ဘာတွေလဲဆိုတော့ကိုယ့်ကိုအထင်မြင်လွဲမှားခံရတတ်တယ်နော်။အထင်မြင်လွဲမှားခံရတတ်တယ်။ကိုကိုရံကလည်းသူများအပေါ်မှာအမြင်လွဲတတ်တယ်။အဲ့တော့ဘာမဟုတ်တဲ့ကိစ္စရင်းနဲ့အချင်းချင်းမှာယဉ်ကျေးမှုတွေနော်အာပြတ်ပြတ်တတ်ပါတယ်နော်။ယဉ်ကျေးမှုတွေပြတ်ပြတ်တတ်ပါတယ်။အဲ့တော့ဗုဒ္ဓဟူးသားသမီးအနေနဲ့သတိထားပေးပါနော်။ဟုတ်တိုက်ဆက်ကလည်းအခုလို live တွေမှာအခမဲ့တွေအလက်ကားတွေလိုက်မိလို့ရတဲ့ဟာမဟုတ်ပါဘူး။တိုက်ဆက်ဆိုတော့မြန်မာနိုင်ငံရဲ့လူဦးရေတရားရာခိုင်နှုန်းမှာ89ရာခိုင်နှုန်းကတိုက်ကလာတာပါနော်89ရာခိုင်နှုန်းဆိုစဉ်းစားကြည့်လိုက်မြန်မာတိုင်းနိုင်ငံလုံးရဲ့89ကတိုက်ကဆိုရင်စဉ်းစားကြည့်လိုက်အရင်ဘဝကနဲ့အရင်နီးစက်တဲ့ဘဝရရှိလို့ရှေ့ရှေ့ဘဝတော့စက်ခဲ့ဘူးကလည်းရှိပါတယ်နော်အဲ့လူတိုင်းကတိုက်ကလာတယ်လို့တော့ပြောလို့ရပါတယ်အဲ့တော့တိုက်ကစိတ်ချပါကိုကတိုက်နန်းရှင်မှန်တယ်တိုက်ဆက်မှန်တယ်ဆိုမရရအောင်ဆက်သွယ်ပါတယ်စိတ်ပူမနေနဲ့ကိုကလိုက်ပြီးဆက်သွယ်စရာမလိုတိစရာမလိုနော်တကယ်မှန်တဲ့လူတကယ်တိုက်ဆက်ဟုတ်တယ်လူကလာပြီးတော့ဆက်သွယ်ပါတယ်အဲ့တော့ဆက်သွယ်တဲ့အချိန်ကထိုင်ဆောင်လိုက်ပါနော်အဲ့လိုလိုက်မမေးပါနဲ့ဆရာမလွယ်ရေးအခြားသောဆရာများလည်းမမေးပါနဲ့နော်အရန်အန်ဒီရများပါတယ်နော်အရန်အန်ဒီရများပါတယ်နော်အဲ့တော့အလကားရိုင်းလည်းမမေးပါနဲ့ကျွန်တော်တိုက်ဆက်တဲ့ပတ်သက်လို့ဗီဒီယိုလေးတင်ထားပေးပါတယ်နော်အားလည်းပြန်ကြည့်လို့ရပါမယ်ကျွန်တော် share ပေးပါမယ်ခဏလေးနော်အလကားရိုင်းလည်းမမေးပါနဲ့တွေ့စရာဆရာကိုလည်းမမေးပါနဲ့ပတ်ဆက်တိမ်ပေါင်းများစွာတန်ပေါင်းများစွာပေးလို့ရတယ်မမေးပါနဲ့နော်အဲ့တော့ဒါတွေကတည်တည်နေဆိုရင်တိုက်တရားမရရအောင်ကိုယ်ဆက်သွင်းပါပေါ့နော်အဓိကတက်ဆက်မှန်တိပြီဆိုရင်လည်းပတ်ဆက်များများသာရှာတာပတ်ဆက်ရှိမှဘုရားတိကြောင်ဆောင်လို့ရရှင်းရှင်းပဲနော်ငွေများမှသာတိုက်ကနော်ဖရားတီကြောင်ဆောင်လို့ရမှာလို့ငွေသာများများရှာတာလက်ထက်ငွေတွေဝင်ပြီဆိုဖရားတီကြောင်ဆောင်သာသနာတွန်းရှင်ဖို့တွေကကိုတွေတေးသွားရင်ဇေဒီဖရားပထိုးကြောင်ကန်တွေကနောင်လာနောင်သားတွေရှကုပ်ပူစွာပေါ့ပြီးတော့မှဒါကြီးကလက်စွာဖရားရှင်ကိုရောမြတ်ကြီးနဲ့ပတ်သက်တဲ့အရာဆိုပြီးတော့ကတော့ပြီးတော့မှအစဉ်အဆက်သာသနာပြန်ပွားဖို့လုပ်ခဲ့ရမှာဒါမှဖရားတီကြောင်ဆောင်မှုတွေပြုလို့ရမှာအဓိကဖရားတီကြောင်ဆောင်ပြုမယ်ဆိုပတ်စံရှိမှရနော်အဲ့တော့ရှင်းရှင်းလေးပဲဖိစာပတ်စံရှိရင်တိုက်ကအလိုလိုဆက်သွယ်လိမ့်မယ်နော်ပတ်စံရှိရင်တိုက်ကဆက်သွယ်လိမ့်မယ်ဖရားတီခိုင်လိမ့်မယ်ဖရားတီလိုက်ပါနော်ကျွန်တော်ပြောနည်းနည်းလေးတော့ရင့်သွားတယ်။အဲဆိုရှုပ်ကြတော့အမှန်တရားပြောရင်မကြိုက်ကြ။အဲတော့ကျွန်တော်တည်းပဲ။ဟုတ်တယ်လေဒါပဲလေ။နော်ပတ်စံရှိနေပတ်စံရအောင်ပြင်မယ်ပတ်စံရှိပြီဆိုဘုရားတိကြောင်ဆောင်မယ်။အဓိကသာသနာရေးကိုသွားရဆိုရင်ဘုရားကိုဦးစားပေးဘုရားဘာသာဖြစ်တယ်ဆိုတာမြတ်စွာဘုရားရှင်ကိုလည်းမျက်ကြည့်ပဲဦးစားပေးရမှာပဲ။
เนาะเออถ้าเอาไปจันทร์รู้ได้ไก่ท่ามาเพียงมาเลยเนาะไอ้มากว่าผมยาบ่ได้เท่าติ้งยาอย่างลุ้นเองไม่ใช่หน่วยบ้านไอ้นางจีอยู่ได้ท่าไปนานเลยลูกบ่เนาะบาตาฮีเล่ลูกบ่เนาะทานนักคุ้มยาดาบีลงมาเนาะโอ้เบ้ยยาไปเพียบๆโอ้แต่ผสมไม่ยาบ่ไปลูกอันเดเนาะยงจีกู้แก้มุมมาเลยแต่ผสมไม่ยาบ่ลูกอันเดเนาะအော်နော်ဗုဒ္ဓဟူသသမီးများအတွက်နော်ဗုဒ္ဓဟူသသမီးများကယခုဒီကာလထဲမှာအင်မတန်မှစိတ်ပိုင်းဆိုင်ရာလူညံ့နေတယ်ထိကနေဆိုမျက်ရည်ကထက်ကနေထွက်တဲ့လူမျိုးတွေထဲမှာဗုဒ္ဓဟူသသမီးများကြီးယခုလာထဲမှာပါပါတယ်စိတ်နဲ့ပတ်သက်လို့စိတ်ခွန်အားတွေလိုအပ်တယ်အဲမေတ္တာတွေလိုအပ်တဲ့ထဲမှာလည်းဗုဒ္ဓဟူသသမီးများပါဝင်ကြပါတယ်အဲ့တော့မေတ္တာငတ်နေသူများလို့တောင်ပြောလို့ရတဲ့ထဲမှာဗုဒ္ဓဟူသသမီးတွေပါဝင်ပါတယ်ယခုလာမှာဗုဒ္ဓဟူသသမီးအနေနဲ့ကြံတက်ပါတယ်ဘဝတိုက်ပွဲကိုဝင်ရမှာဖြစ်ပါတယ်နော်ဘဝတိုက်ပွဲကိုဝင်ရမှာဖြစ်ပါတယ်ဘဝတိုက်ပွဲဝင်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအရာအလုံးကိုပြင်ဆင်ထားရမယ်ပေါ့နော်အရာအလုံးကိုပြင်ဆင်ထားရမယ်ကိုယ့်ရဲ့ဘဝတစ်ခုကိုသူများဘဝတစ်ခုနဲ့ကိုယ့်ဘဝတစ်ခုအတူတူတိုက်ခိုက်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီကိုယ့်ရဲ့ဘဝကိုဘယ်လိုဖြစ်ဖြစ်အမြဲတမ်းပြည့်စုံအောင်ပြင်ဆင်ထားရမှာဖြစ်တယ်ဒါမှမဟုတ်လည်းသူများဘဝနဲ့ရှင်နေနေရမျိုးမှာကိုယ့်ဘဝကတာနေမှာဖြစ်မယ်နော်လူတွေဒီအင်မတန်ကြောက်ကိုကောင်းပါတယ်လူတွေရဲ့ဗဇက်တစ်ခုကြောင့်နောက်တစ်ယောက်ကကျိုးလဲသွားနိုင်တယ်ဆိုတာအမှန်ပါအဲ့တော့အရာအလုံးကစိတ်တက်ခွာရည်ကျွန်တော်တို့စိတ်ဒီအားလုံးက strong ကြက်ခိုင်နေမှာပဲဖြစ်မှာပါနော်ဟုတ်ကဲ့ပါလွဲထော်တတ်တယ်နော်အရာအလုံးလွဲထော်တတ်တဲ့အတွက်ကြောင့်သတိကြီးစွာထားပါအပြောဆိုအနေတိုင်းစားတော့သွားလာသွားသတိနာသတိစားသတိဆိုတာကဗုဒ္ဓဟူသသမီးတွေကိုတည်တံ့ဒီလအတွက်ဟောကင်းချခြင်းဖြစ်ပါတယ်နော်အာဘီရင်ဟောမပေးဘူးနော်တယောက်ချင်းကနော်ဒါအားလုံးဟောပြရနော်စန်နီအောင်ဟုတ်အဲ့တော့ဗုဒ္ဓဟူသသမီးများအတွက်ယခုလအတွက်အချိုးပြည့်တဲ့နံပါတ်ကတော့၄အစ9အစ9အစ4အစနော်အဲ့နံပါတ်တပြီးစင်ကာပူတီထိုင်းတီလေးကန်ဆန်ပေးလို့ရပါတယ်နော်အဲ့ကန်ဆန်ပေးလို့ရပါတယ်ဟုတ်ကဲ့ပါအဲ့တော့ဇာတာပရိသသမီးများအတွက်ယခုတလတာစတေမာလာအတွက်ဟုတ်ကဲ့ဟုတ်ကဲ့သွားပါနော်ဇာတာပရိရောက်ပြီနော်အခုကရရစိတ်မပူနဲ့လေး live ကပြန်နှားထောင်လို့ရတယ်နော်ကျွန်တော် live ပြန်မဖြတ်ပေးဘူးနော်ပြန်နှားထောင်လို့ရတယ်နော်ဒါဒီပြည့်စုံရောဒီသမာဓိရောဒါ